ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Top United ဆိုတဲ့ channel လေးကနေပြီးတော့ကြိုဆိုပါရစေညီကိုလေးနော်ဒီဗီဒီယိုလေးမှာတော့ Zazie ရဲ့နာခံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးသွားပြမှာဖြစ်ပါတယ်ဆိုတော့ Zazie ရဲ့နာခံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ညီကိုလေးတော်တော်များများမေးနေကြတယ် Zazie လာမဲ့ຫນွေရာဒီကြရင်အတင်းကနေထွက်ခွာဖြစ်လောက်လားနော်အတင်းကနေတကယ်ပဲထွက်ခွာသွားမှာလားပေါ့နော်ဆိုတော့ Fabrizio Melo ကဒီကြောင်းနဲ့ပတ်သက်ပြီးတော့လုံးဝ confirm ပေးပြီးသွားပါပြီနော်ဆိုတော့ Zazie အနေနဲ့ကျွန်တော်တို့ရဲ့အတင်းကနေလာမဲ့ຫນွေရာဒီကြရင်တေချာမအောင်ထွက်ခွာသွားမဲ့ကစားသမားတူဖြစ်ပါတယ်လက်ရှိချိန်မှာလည်းသူ့အတွက်ပွဲကစားချိန်မိနစ်တွေမရရှိတဲ့အခြေအနေမျိုးမှာ Zazie အသင်းမှာတိတ်ပြီးမပြောမရှင်ဖြစ်နေပါတယ် United အသင်းရဲ့ဒါတောင်းဆိုချက်အရတားမြစ်ချက်အရဒါသူအနေနဲ့ပြီးခဲ့တဲ့ဆောင်းရာသီတုန်းကအသင်းကနေမထွက်သွားတာဖြစ်ပါတယ်ဒါပေမဲ့လာမယ့်နေရာဒီကြရင်တော့သူ့ရဲ့ကစားသမားဘဝတက်လန့်အတွက်သူအနေနဲ့ပိုကောင်းတဲ့အသင်းတွေကိုရွေးချယ်သွားဖို့ရှိပါတယ်ဒီနေရာမှာ Zazie ကိုကျွန်တော်တို့စောပိုင်းသိထားတာကဒါ Serie A club တွေကိုပဲ Zazie ပြန်သွားမယ်လို့တည်ထားရတာပေါ့နော်ဒါပေမဲ့လက်ရှိချိန်မှာ Premier League ထိပ်သီး club တွေတော်တော်များများက Zazie ရဲ့ပြောင်းရွှေ့နဲ့ပတ်သက်ပြီးတော့စိတ်ဝင်စားနေကြတယ်တဲ့ဘာလို့လဲဆိုတော့ Zazie ကိုနိုင်တဲ့တင်ရောင်းချမဲ့ပမာဏကယူရိုတန်း30ယူရိုတန်း40လောက်တာဖြစ်တဲ့အတွက်ကြောင့်ဒါ Zazie ရဲ့ပြောင်းရွှေ့နဲ့ပတ်သက်ပြီးတော့ Premier League club အသင်းတွေတော်တော်များများကလည်းစိတ်ဝင်စားနေကြတာပါဆိုတော့ယူရိုတန်း30ယူရိုတန်း40ဆိုရင်ပေါင်အားဖြစ်ဆိုရင်ဒါတန်း30 22တန်း20ဝန်းကျင်လောက်ပဲရှိတဲ့ဒါပြောင်းရွှေ့ကြီးနဲ့ကျွန်တော်တို့ Zazie ကိုလက်လွတ်ရမယ်လေဗျာနော်ဆိုတော့ဒီတက်ပို့ပြီးတော့တိုးမြင့်ပြီးတော့ရောင်းချစေချင်တာတော့အမှန်ပဲဒါပေမဲ့ဘာအတွက်ကြောင့်ဒီလောက်ငွေကြီးနဲ့ကျွန်တော်တို့လက်လွတ်ပေးရမယ်ဆိုတော့မသိဘူးဘာလို့လဲဆိုတော့ကစားသမားကိုကျွန်တော်တို့စောင်းရတဲ့ဈေးကွက်တုန်းကcontrol လုပ်ဖို့အတွက်များမင်းကိုငါတို့ဒီဈေးနှုန်းနဲ့လာမယ့်နေကြရင်ရောင်းချပေးမှာမင်းပြောင်းရွှေ့ရှင်တဲ့အသင်းကိုလွယ်တကူပြောင်းရွှေ့ခွင့်ရမှာအဲ့ကကြမှာပဲပြောင်းတော့အခုချိန်မှာမင်းပြောင်းရင်တော့ငါတို့ကအငားနဲ့လည်းလက်မလွတ်ပေးနိုင်ဘူးเนาะဈေးနှုန်းလဲဒါပေါင်တန်း40ပေါင်တန်း50ဒီတောင်းပါဆိုတဲ့ပုံစံမျိုးများညှိနှိုင်းဆွေးနွေးခဲ့တဲ့အတွက်ကြောင့်များ Zazie ကိုအခုလိုမျိုးဒါ Fabrizio Melo ရဲ့ပြောကြားချက်အတိုင်းပေါ့နော်ဒီလာမဲ့နေကြရင်ကျွန်တော်တို့ရဲ့တဲ့ဘက်ကယူရိုတန်း40ယူရိုတန်း30ဆိုတဲ့ဝင်းကျင်မျိုးနဲ့လက်လွတ်ပေးဖို့အတွက်အဆင်သင့်ဖြစ်နေတာလားဆိုတော့မပြောတတ်ဘူးညီကိုတို့เนาะဆိုတော့တကယ်တော့အဲ့ရဲ့ဇင်းတော့ Zazie အတွက်အရင်နေလုံးပါတယ်เนาะကျွန်တော်တို့နိုင်တဲ့အသင်းရဲ့အရန်လူစင်းမှာရှိနေတယ်မှန်မှန်ပဲလဲကျွန်တော်တို့အသင်းအတွက်ပွဲကစားအချိန်မိနစ်တွေတိတ်မရဘူးဆိုတာမှန်မှန်ပဲလဲ Zazie ရဲ့ရေတွေ့ရထိုက်တယောက်ရှိတဲ့တိုက်စစ်မှုမျိုးတွေမှာပါတယ်နောက်ပြီးတော့သူ့မှာထူးခဲ့တဲ့ link up play ဆိုတဲ့ကစားပုံကောင်းကောင်းတစ်ခုလည်းရှိနေတယ်ကျွန်တော်တို့အသင်းအတွက်တော့သုံးမတဲ့တာတကယ်တမ်းလိုအပ်နေတဲ့အသင်းတွေအတွက်အသုံးတဲ့မှာအမှန်ပဲအထူးသဖြင့် Serie A ထိပ်သီး club တွေအတွက်ဆိုရင်အရန်သုံးတဲ့စီမှာဒါကြောင့်မို့လဲ Roma တို့ Juve တို့ Napoli တို့က Zazie ကိုလိုချင်နေကြတာဒီထဲမှာကျွန်တော်တို့ Juve အသင်းကသူတို့အနေနဲ့သူတို့လက်ရှိသူတို့ရဲ့တိုက်စစ်ပိုင်းကိုဒါအင်အားဖြစ်တင်ဖို့အတွက်ပေါ့နော် Zazie ကိုအရန်ကိုလိုချင်နေတယ် Zazie ကိုဒီ Juve အသင်းကဒါ Premier League club အသင်းတွေနဲ့အတူပြိုင်ဆိုင်ပြီးတော့ကိုခေါ်ယူဖို့အတွက်ဒါပြင်းပြင်းထန်ထန်ကြိုးပမ်းလာနေပြီဆိုပြီးတော့ Fabrizio Melo ကပြောလာတယ်ဒါကြောင့်မို့ Zazie ဘယ်အသင်းကိုရောက်ရှိသွားမလဲဆိုတော့စောင့်ကြည့်သွားရမယ့်အခြေအနေတစ်ခုပဲဖြစ်ပါတယ်ဆိုပြီးတော့လည်း Fabrizio Melo ကပြောလာပါတယ်ဆိုတော့ United အသင်းတွေနဲ့နံပါတ်9ရိုးဖြစ်တဲ့ Zazie ကိုရောင်းချလိုက်တဲ့အတွက်ကြောင့်လာမယ့်ຫນွေမှာနံပါတ်9ရိုးစစ်တူကိုတော့ထပ်မံအားဖြည့်တော့မဟုတ်ဘူးဒါ left wing position တိုက်စစ်မှုတူလောက်ကိုပဲအားဖြည့်တော့မယ်အဲ့ရဲ့ left wing position တူကဆွဲစုံရ left wing position တူကိုအားဖြည့်သွားမှာဖြစ်တယ်ပြောချင်တာ left wing ကော right wing ကော striker ကောနံပါတ်9ရိုးကစားနိုင်တဲ့ဆွဲစုံရဒီ left wing position တိုက်စစ်ကစားသမားတူကိုခေါ်ယူချင်တာဖြစ်တယ်အဲ့ဒါမှလည်းအမှုမှုခုညာအခုနောက်ခေါ်ပြီးမဲ့ကစားသမားဒီ၃ယောက်ကိုနိုင်တဲ့အသင်းရဲ့နီးပြတွေကလိုတလို့သုံးဆွဲနိုင်မဲ့အခြေအနေမျိုးတွေဖြစ်အောင်လို့အဲ့လိုကစားသမားမျိုးကိုအဓိကရွေးချယ်ခေါ်ယူသွားမှာဖြစ်တယ်နံပါတ်9ရိုးစစ်ကစားသမားကိုတော့နိုင်တဲ့အသင်းဘက်ကမခေါ်တော့ဘူးဘာလို့လဲဆိုတော့နံပါတ်9ရိုးအတွက်လက်ရှိချိန်မှာအမ်ဘူမိုစစ်ကိုကိုနိုင်တဲ့အသင်းရည်ရွယ်ထားတယ်မာတီကူညာလည်းနံပါတ်9ရိုးကိုကစားနိုင်တဲ့အတွက်ကြောင့်နိုင်တဲ့အသင်းနံပါတ်9ရိုးအတွက်အရင်စိတ်ပူစရာမရှိတဲ့အခြေအနေမျိုးမှာရှိနေပါတယ်နောက်ပြီးတော့နိုင်တဲ့တင်နေလာမဲ့နေရာသူကြရင်ခြေစမ်းပွဲတွေကြရင် OB မာတန်ကိုအသင်းကြီးနဲ့တူပူးပေါင်းပြီးတော့သူ့ရဲ့ခြေစမ်းကိုထပ်မံပြီးစစ်ဆေးဖို့ရှိနေပါတယ်သူ့ရဲ့ခြေစမ်းတိုးတက်မှုရှိလာမယ်ဆိုရင်သူ့ကိုတတိယဦးစားပေးနံပါတ်9ရိုးအဖြစ်အသင်းရဲ့ကြီးစင်းမှာထားရှိမှာဖြစ်တဲ့အတွက်ကြောင့်နံပါတ်9ရိုး position နဲ့ပတ်သက်ပြီးတော့ Zazie ထွက်ခွာသွားပေမဲ့လည်း OB အတွက်နေရာရလာဖို့ရှိနေတဲ့အခြေအနေမျိုးကိုနိုင်တဲ့အသင်းကလှုံ့ဆော်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့နံပါတ်9ရိုး position ကိုထပ်မံအားဖြည့်ဝယ်ယူဖို့အစီအစဉ်မရှိတော့တာပဲဖြစ်ပါတယ်ဒါတကယ်တမ်းပြောမယ်ဆိုတော့ကောင်းတဲ့သတင်းကောင်းပါပဲเนาะ Zazie ကိုလက်ရှိကျွန်တော်တို့နေပြဖွဲ့ဝင်နေမကြိုက်တဲ့အခြေအနေတစ်ခုမှာကျွန်တော်တို့အတွက်အသုံးဝင်တဲ့အခြေအနေတစ်ခုမှာဒါဈေးနှုန်းတစ်ခုနဲ့ရောင်းချလိုက်ဆွမ်းနာပြောတဲ့ယူရိုတန်း30ယူရိုတန်း40ထပ်မြင့်တဲ့ဈေးနှုန်းဆိုပိုကောင်းတာပေါ့ဗျာเนาะဈေးနှုန်းတစ်ခုနဲ့ရောင်းချပြီးရင်ကျွန်တော်တို့ရဲ့ Academy ကနေထွက်ပေါ်လာမဲ့ Academy မှာတောက်ပနေတဲ့ဒါ OB လေးကိုနေရာပေးဒါအကောင်းဆုံးသောအခြေအနေမျိုးပဲเนาะဆိုတော့အဲ့လိုဖြစ်လာခဲ့မယ်ကျွန်တော်တကယ်ကောင်းတယ် Zazie အတွက်
OV အဝင်ဆိုတဲ့ပုံစံမျိုးလေးဖြစ်လာမှာဖြစ်တယ်ဗျနော်ဆိုတော့တော်လေးတော့သဘောကျဖို့ကောင်းပါတယ်ညီကိုတို့ဒီပုံမှာဘယ်လိုမြင်ကြလဲညီကိုတို့ရဲ့ team share user ချက်လေးတွေကိုကျွန်တော်ရဲ့ comment လေးမှာဝင်ရောက်ပြီးတော့ဆွေးနွေးညှိခုတ်ပေးကြဖို့အတွက်ပြောချင်ပါတယ်ဗျနော်